ဒီနေ့အရွန်55နှစ်အရွန်ဘတ်ဒေးရှိုးတက်ပါတော့ရဟာဇယ်ဒီ final ရဟာဇယ်ဒီတိုက်နေရပါဟိုရင်းခုန်နေပါရဲ့လို့လာမယ့်ပရိသတ်တွေကိုလာမယ့်ပရိသတ်တွေကိုတွေ့ရဖို့ပေါ့ပြီးတော့အရွန်ဘလိုမျိုးအကောင်းဆုံးဖြောက်ပြေးနိုင်မလဲဆိုတာတော့တော့ကိုရင်းခုန်နေပါတယ်ကောင်းတယ်မတော်တော့ additional player တွေပြီးလို့ရှင်ဒီ dance crew တွေအဲ့လိုမျိုးတော့ထည့်ထားပါတယ်။ချင်းကတော့အယွန်းရဲ့တချင်းလေးတွေရောနောက်ထပ်အဲ့လိုတခြားအဟိုဆိုမယ်လို့မထင်ထားမဲ့တချင်းလေးတွေရောပေါ့နော်။အဲ့ဒါလေးတော့အပြင်ဆင်ထားပါတယ်ဟုတ်။ဒီကအဲ့လို fan တွေကလည်းပေါ့နော်လောက်ပါပါသူတို့တနေ့တစ်ခါသူတို့ဟိုတွေ့ရှင်နေပေါ့နော်။အဲ့လိုခါကြတော့အဲ့လိုလေးလည်းပြောကြတော့အယွန်းကပထမတော့လှုပ်ဖို့အစီအစဉ်မရှိဘူး။ဟိုတမ်းမရေးနည်းနည်းအဲ့တော့ဖြားနေရောမလုပ်တော့ဘူးဆိုတော့ပဲအရင်နောက်ကနေရောအရင်မန်နေဂျာရောအဲ့ fan တွေရောပြီးလို့ရှိရင်အရင်မျိုးသားရောအဲ့လိုမျိုးအရင်မျိုးသားရောပြောတာအရင်မျိုးသားတွေရောတော့ဖြစ်တယ်အရင်မျိုးသားရောအလုပ်ပါပေါ့နော်အဲ့လိုမျိုးအားပေးပြီးတော့နောက်ကနေ support လုပ်ပေးရဖြစ်တဲ့အတွက်ဒီပွဲလေးလုပ်ဖြစ်သွားတာအွန်လုံးတော့အဲ့လိုလာတဲ့ပရိသတ်တွေကအရင်ပွဲကိုလာရင်အဲ့လိုမျိုးကြည့်ကြည့်ဟိုပြောမှာနားထောင်ပြီးတော့အချိန်နဲ့ပြီးတော့ပြန်သွားရအောင်လို့မျိုးကောင်းဆုံးတော့perfect ဖြစ်အောင်တော့စူးစမ်းနေရပေါ့နော်။ကုညီပြီးတော့ပောင်းရင်ဒီဆိုပေမဲ့ကိုရီးယားဘက်ကလည်းအရင်ကတစ်ချက်ပြန်ကြည့်ရတာလေ။ဟိုအကုန်လုံးညှိပြီးတော့လုပ်ကြရတော့ဖွက်လက်စနဲ့ဖွက်လိုက်တာပါ။အဓိကအရင်ကတော့အဲ့လိုလေကိုကကိုပဲအကောင်းဆုံးဖြစ်အောင်ပဲပေါ့နော်။ဟိုလေဟိုတနေ့တနေ့ကိုကောင်းတဲ့ရုံမျက်သူဖြစ်အောင်ပဲစူးစမ်းနေရဆိုတော့လေ။အဲ့အဲ့လိုမျိုးလေးတွက်ပဲစူးစမ်းနေရပါတယ်။အရင်ကလေအမှန်တော့ဒီ15နှစ်ကြာရင်တော့အလူလုတစ်ခုလုချင်တာပေါ့နော်။မနက်ပိုင်းမှာပေါ့။အဲ့ဒါပေမဲ့အဲ့ဒီညနေပိုင်းပွဲရှိရောကြတော့ကိုကအလူလေးတစ်ခုလောက်ဖို့တော့ကြတော့သွားဖို့ကြတော့ဝေးနေတော့အဲ့ဒီနယ်ဘက်မှာအလို14နှစ်လောက်တည်းကဂျူသွားပြီးတော့အလိုသွားလှုပ်ဖို့တော့ရှိရဲ့ဗျ။အဲ15နှစ်ကြတော့အစေးမနက်ပိုင်းလေးဟိုသွားဖြစ်ပြီးတော့နားပြီးတော့ပဲညဘက်အတွက်လေအားဆိုင်မှာဆိုတော့14နှစ်တော့အလူလေးလောက်ဖြစ်ပါတယ်။အမှတ်တရတော့မနစ်ကတဲ့ပူကောင်းမယ်ဗျ။အဓိကတော့အဲ့လိုမျိုးတော့ကမန်းထားတာပဲကိုကကိုလည်းအများကြီးပြင်ဆင်နေရမနေ့ကလည်းပူကောင်းမယ်ဆိုပြီးတော့ပြင်ဆင်နေရပြီးလို့ရှိရင်ဒီနှစ်ကအယွန်းဒီပွဲလေးလုပ်ပြီးတော့အကြောင်းအရာလည်းဒီရေဘေးအတွက်လည်းပါတယ်ပေါ့နော်အဲဒီမွေးနေ့အတွက်ကောဒီရေဘေးမှာကိုစီကိုလာတဲ့ပြိတ္တတွေအဲသူတို့လည်းအလှူဒါနလေးတစ်ခုဖြစ်သွားအောင်ကိုလည်းကုသိုလ်လုပ်ရအောင်အဲကိုကရန်လည်းအမောင့်တစ်ခုမှတည်မယ်ပေါ့နော်မှတည်ပြီးတော့ဒီလာတဲ့ပြိတ္တတွေဈေးကနေပြီးတော့လည်းရေဘေးအတွက်အလှူငွေလေးဟိုနည်းဒီများဒီဖြစ်စီကောက်ခံပြီးတော့အဲ့ဒါလေးပြန်လှူပေးမယ်ပေါ့အမှတ်တရတော့အဲ့လိုလေးဖြစ်သွားမှာပေါ့ရှင်းတပုံနားထောင်လိုက်ရင်တော့လည်းနည်းနည်း surprise ဖြစ်သွားမယ်ထင်တာပဲအဲ့လိုမျိုးလေးပြောရမှာလားကွဲမှာလားပေါ့ပြောရတာတပုတ်ကွဲရတာပေါ့အဲ့လိုနှစ်ပုတ်ငယ်ရောအမှန်တိုင်းပြောရတော့ကိုယ့်ကိုယ်ကိုတော့အဲ့လိုတရားထဲဆိုတော့ confident နေတယ်ဟိုဒီဟာလေအဲ့လိုပွဲစီနေတော့လေဖြစ်ပါမလားအကုန်လုံးတနေ့တစ်ခါစီမေးနေရချက်ပြန်ဖြစ်ပါမလားငါဖြစ်နိုင်ပါမလားအဲမန်နေဂျာလည်းကုတီကဖြစ်ပါမလားအဲလိုမေးနေတာပေါ့နော်အဒီကကိုကကွန်ဖီယံနေတာပေါ့နေတယ်ဒါပေမဲ့လည်းဘေးနားကနေရုံးကိုလုံးဝတောက်လျှောက်ဆပ်ပို့ပေးနေရရုံးရဲ့လူတွေလည်းရှိရဲခါကြတော့ပြီးတော့ပရိသတ်တွေရှိရဲအဲဒီပေါ်လေးဒီလိုမျိုးအဲခုလည်းခုံတွေကတိတ်မကြမ်းတော့ဘူးပေါ့နော်အဲဆိုတော့ဒီလိုမျိုးအောင်မြင်နေဖြစ်ဖို့ဆိုတာလည်းရုံးအားပေးရဲ့ပရိသတ်တွေတဦးတယောက်ချင်းစီရိုင်းကြောင်ပါနော်အဲအဲ့တော့ရုံးအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ခုံတွေအားပေးထားတဲ့ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်လို့အင်းနေကြရင်အကောင်းဆုံးဖြော်ပေးပါမယ်ရုံးကတော့အဲ့လိုအဓိကတော့အဲ့လိုကိုပွဲလာပြီးတော့ EV ပြန်သွားမှလည်းမလို့ကျင်တော့လေမြူရလေးတွေရောအဲလိုတခြင်းကိုထွက်ထားတဲ့တခြင်းတွေဆိုပေမဲ့လည်းအဲ့ဟာလေးကိုပုံစံလေးပြောင်းပြီးတော့ပေါ့နော်အဲ့လိုမျိုးလေးတော့စီစဉ်ထားပါတယ်ပြီးတော့ဒီနှစ်ကကျတော့ဘန် only ban ပဲပေါ့နော် ban တစ်ခုတည်းနဲ့ပဲဒီနှစ်ဖြော့ဒီနှစ်ဖြော့ပြမယ်ပေါ့အဲ့လိုမျိုးတခြင်းကကျတော့အဲ့လို26နှစ်ဆိုတော့26ပုတ်အဲ့လောက်ဖြော့ပြပါမယ်သူကတော့ဘာလို့လို့ကို support တာပါအဲ့လိုမျိုးဆိုကိုယ်ကသူအပွဲမှာအားခဲထားတယ်လို့ပြောတယ်။ဘယ်တော့အဲ့အဲ့လောက်ကြီးကိုလေဟိုဘာပေးပါဒီကပေးပါလို့မျိုးမတောင်းလည်းမတောင်းတတ်ဘူးပြီးတော့အဲ့လိုတကယ်လိုရင်တိုက်တော့မများဘူး။လိုချင်ချိန်မီမီပြောလိုက်တာပဲဆိုတော့လေ။ဟိုဟာမွေးနေ့မှဝယ်ပြီးပါ။ तू လိုက်တတိပေးတဲ့ဟာလေးပဲတန်မိုးထားပါတယ်ဟုတ်။အရင်ကလေအဲ့ lesson site ကိုရှိရဲ့အဲ့လိုတန်မိုးကြီးပစ္စည်းဆိုရင်ပေးအောင်ပေးတယ်။ပေးရင်အမေအိမ်ပို့ထားလိုက်တယ်အကုန်လုံး။အဲ့လိုလဲဆိုတော့ဟိုတခါတော့အဲ့လိုအဖေကအဲ့လိုတန်မိုးကြီးရဲ့ဟာလေးတစ်ခုလက်စွပ်လေးပေါ့ဝယ်ပေးရဲ့။အဲ့ဝယ်ပေးရဲ့နေ့မှာပဲပျောက်သွားပြောက်သွားတော့အိမ်ထဲမှာပဲပြောက်တာအိမ်ထဲမှာပဲဝတ်တာအိမ်ထဲမှာပြောက်တာဘယ်မှာပြောက်လဲဆိုတော့အဖေရဖြာအောင်ထဲမှာအမှန်တော့အဖေကိုဖြာခင်းပေးတာကွာအဲ့မှာကတော့ sorry လက်စွပ်ကကြက်ကြွားကွာအိမ်ဖြာအောင်ကြီးမှာအဲ့မှာလေဟဲ့ရေလဲချိုးတယ်ဒီချိုးကနဲ့မှလည်းမတွေ့ဘူးအဲ့ဘလောင်းလေးဆိုတော့ရေချိုးကဟိုနောက်ကမြောင်းဒီပိုက်စင်းတဲ့ဘက်ကိုပါအဲ့အောက်ကွာသွားရှာတယ်မတွေ့ဘူးအဲ့လေအဲ့ညာလေအဖေကလည်းစူတာပေါ့နေကပစ္စည်းနဲ့မတန်ဘူးပြင်ရပြင်လဲတော့အာအဲ့ဒီလဲပြီးတော့မှဖြာလေးခင်းမိတာလို့အဖေဖြာအောင်လေးဝင်ကြည့်လိုက်တော့မှအဖေအောင်မှပြန်တွေ့တယ်အဲ့အဲ့လို site ကိုပြစ်သွားတာပေါ့နော်အဲ့လို
တောက်မှာဆိုရဲဆိုင်ကိုအခုရရင်အမေစီပို့သွားလိုက်တယ်အမေသိန်းသားပဲဆိုပြီးဟိုသူကအယုံចောင်းတိရောလေငါလိုလိုဆိုင်ကိုရှိတယ်သူကပြောမပြောပါလဲသူဝယ်ပြီးမွေးဘူးဆိုပြီးတော့ပြောရင်ဒါပေမဲ့မဟုတ်ဘူးရောကြာငါဒီလိုလိုဆိုင်ကိုရှိလို့မွေးတာတော့သူနားလဲပေးပါတယ်ဆိုလဆောင်တော့ဘာမှမရသေးပါဘူးပေးလို့ရပါတယ်အခုလည်းကဒီ interview ကြည့်နေလို့ရှိရင်ပေါ့ဟုတ်ဘောအယုံအကိုတယောက်ကတော့တသိန်းလက်ဆောင်ပေးထားတယ်ဒါပေမဲ့ရပဒိကတော့ဟိုလေဟိုလက်ဆောင်နေတဲ့အယုံပွဲလေးမှာအဲ့လိုအယုံပွဲလေးလုပ်တဲ့ခါကျအယုံပွဲလေးမှာအဲ့လိုလာအပေးရင်ပဲပြောနေပါပြီ။ဟိုအဲ့ဒါလေလက်ဆောင်တစ်ခုပါပဲ။မမေကာနဲ့ဒီနေ့ကဖြစ်မလားဖြစ်မယ်ထင်တာပဲ။မနေ့နဲ့ဒီနေ့ပဲအယုံအဲ့လိုထရထူးအများကြီးမလုပ်ဘူးဗျာ။အဲ့လိုအိမ်မအိမ်ထဲပဲဖြတ်စမ်းပစ်တာဆိုတော့လေ။အဲ့လိုငယ်ငယ်တုန်းကလည်းကျောင်းမှာပဲအဲ့လိုမူချိုမှာဆိုလေးကလေးလေးဆိုကျွေးကြရလေးမုတ်တွေပါညာ။အဲ့ဒါလေးတော့မှတ်မိရဲ့။အခုမနေ့ကလည်းဗဒေးရှိုးလေးမှာပရိသတ်တွေကြိုက်သချင်းတွေဆိုလည်းပြန်ကြိုက်ကြရတယ်ဆိုတော့အဲ့ဒါလေးလည်းမှတ်တရဖြစ်တယ်။ဒီနေ့လည်းအကောင်းဆုံး try နေရဆိုတော့ဖြစ်တော့ဖြစ်မှာပါဗျ။ကျွန်တော်ပင်မန်းနေအရင်တော်တော်ပင်မန်းနေလို့စိတ်ကောလူရောဒီထဲမှာပဲနှစ်မြုပ်နေရတာဗျာအဲ့လိုမျိုးဆိုတော့အဲနောက်နှစ်တွေလည်းဟိုဟော့စူးစားစူးစားရမှာပေါ့နော်ဒီနှစ်ကတော့အခုကောင်းဆုံးတော့ဖြစ်အောင်လုပ်နေနောက်နှစ်ကတော့လည်းနောက်နှစ်ပေါ့ရှင်းကအဲ့လိုနှစ်ရချမ်းသုံးရချမ်းကိုတိုက်နေရဆိုတော့အဲ့လိုပြီးတော့အေးမွားရရောပါရောဆိုတော့လူကမရတော့ဘူးလေအဲ့တော့လည်းအဲလှဲပြီးဆိုလိုက်မယ်လို့လှဲပြီးအဲကွဲမှလည်းလို့လို့ဆိုရင်ကောင်းမလားပေါ့နော်ပရိသတ်တွေစာပေါ့ဟိုမှာတစ်ခုဖြစ်တာနောက်နှစ်ကျရင်စီစဉ်မယ်ဒီနေ့နောက်နှစ်ကျရင်လာရပရိသတ်တွေလည်းကရင်နေပေါ်လည်းကရင်နေတည့်ရတွေလည်းကရင်နေလို့ဆိုရင်းနဲ့နားထောင်နေတဲ့အိယောအိယောပါအမြူတဲ့ဟာကျတော့ထားကပေါ့ဗျာမျိုးမိဘရေစုံစုံလင်လင်နဲ့အကြာကြီးနေတော့ကျန်တယ်အဲကိုချင်းရတဲ့သူတွေအခုလိုမျိုးသားနဲ့ရောဒီနောက်ပိုင်းတသားမျိုးတွေရတသားမျိုးပေါ့ဗျာအခုကတော့ပရိသတ်တွေပေါ့ဒီမဲ့ပရိသတ်တွေနဲ့ငြင်းပြူရှိပါကျင်တယ်ပြီးတော့အရင်ညီမတချင်းတိုင်းကိုလည်းပြိတက်တွေအားလုံးကိုဟိုဘယ်လိုပြောရမလဲသူတို့နဲ့ကငြင်းထက်တူကြနေကျင်တယ်အဲ့ဒါလေးပါပဲအများကြီးတော့မရှိပါဘူးဟုတ်တယ်ကိုချင်းနေဆက်လက်ဆိုရင်အဲတကောတချင်းကတော့ဆက်လက်ဆိုရင်ပေါ့အရင်တချင်းတစ်ပုတ်ဝယ်ရင်တော့သူ့ဝယ်ရင်တိုင်းမြင်ဖြစ်ပါတယ်ဒီချင်းလေးကောင်းလားပေါ့အဲ့ခါသူနားထောင်မိရဲ့ Okay ရဲ့ကောင်းတယ်ဆိုရင်တော့နှစ်ယောက်တူနားထောင်ပြီးတော့အဲဆုံးဖြတ်ပြီးတော့ဝယ်ဖြစ်တာများပါတယ်။မရှိဘူး။ဟိုတော့အဲ့လိုအဓိကအဲ့မူကြိုက်တာဗျာ။ဟိုချစ်ခင်ရတာတစ်ပိုင်းပေါ့နော်။ဒါပေမဲ့အဲ့လိုကိုကြိုက်တဲ့မူကအဲ့မူအဲ့မူ။ရောင်းရလား။ခုနောက်ပိုင်း reach ရကြလို့လေ။ reach ရကြလို့အဲချင်းတွေကတိုက်ထုတ်ဖြစ်ဘူး။မထုတ်ဖြစ်ဘူးဆိုတော့ဒါပေမဲ့လာမှာပါရောင်း။အဲချင်းတွေက ready ဖြစ်တယ်။ဒါပေမဲ့အဓိကတည့်ရမှာလို့ခုကရေပင်းတွေဖြစ်နေရတော့ပါဆိုတော့လေအရင်မထုတ်ဖြစ်သေးရပါ။အဲကိုပြင်တော့တော့အစီပြောမှာပါခုက research ကြလို့ဘာမှမတင်ဘူးစိတ်ကုံလို့ပြောတာရောက်ကြငါချင်းဆိုလို့မဟုတ်သေးဘူးခဏစောင့်ပါသူကတော့ယူမယ်ပြောနေတာပဲရောကတော့အဲ့လို ready တိတ်မဖြစ်သေးဘူးတော့ညှိနေပါတယ်ယူရောယူရမှာပဲလေအသက်ကကြီးကြီးလာအမေကပြော30နာကတ်တော့မယ်36နှစ်ပဲရှိသေးတယ်တော့ခဏနေပါအဒီကတော့အဲ့လိုမျိုးအဲ့လိုတယောက်ထဲလို့တယောက်ထဲအောင်ဖြစ်ပါလေလင်မယားတယောက်လို့လက်ဖို့ပါနေရတဲ့ဟာလေးကိုလည်းအချိန်ပိုလိုချင်သေးရပါတော့။တားရတဲ့သမီးရဲ့မွေးလာရတခါအလုတ်ကရှုပ်လုံးပါတော့။တခြင်းပဲမလဲနိုင်ပါရောပြီးတော့လို့နှစ်ယောက်တည်းကိုအောင်ဖြစ်တော့လေ။၃ယောက်၄ယောက်တွေဖြစ်တော့မှတော့အဲ့ဒါနည်းနည်းလေးအချိန်တစ်ချက်ကြည့်နေ။ဖြစ်နိုင်တော့တခါပဲမွေးနေတော့မှရခဏခဏဗိုက်ကြီးပူပြီးတော့လုံးတွေရှုပ်လို့တခါနှစ်ခါနှစ်ယောက်ရလည်းအေးရပဲ။အေးအမှားမျိုးရှိရတော့လေ။အမှားမျိုးရှိတော့လေတခါနှစ်ယောက်ရလည်းပြီးရပဲ။ဘောကိစ္စတခါအေးရပေါ့။အဲ့ဒါလုံးတစ်ခုလိုပဲအဲ့ဒါလည်းလောက်အောင်မယ်။ဒီစကားလည်းတခါတော့ကုန်မယ်လေ။အဲဒီကတခါတော့ကုန်မယ်လေ။ပြီးတခါပဲပြင်မယ်။ဒါပေမဲ့နှစ်ယောက်တော့ထိုင်ရမှာပေါ့။နှစ်ယောက်လုံးမှာတယောက်မင်းကြီးတယောက်ရလေးတယောက်ဆိုပြီးပြီလေ။အစုံလိုက်။အစုံပြီးပြီ။အဲ့ဒါရရင်ကောင်းမှာနော်အစုံ။မိုးဘိုင်ကြီးနဲ့လည်းထုတ်အစုံမှာ။အချင်းနေစုံမှာအသေးကွက်ချင်းနေ။အချင်းနဲ့အသေးကွက်တစ်ချင်းနေစုံမှာ။စုံမှာ။အေး။ဆုံးဖြတ်ထားပြီးသားမလျှော့ဘူး။အရင်ကလေပွဲရောက်ပြီဆိုရင်ကလေအဲ့ပွဲမြန်မြန်ပြီးဖို့အရေးပဲသိရမလား။အဲ့လိုယောက်ျားအားပေးနေရပြီးတော့မှလာလေ။အော်သူတော်တော်အားပေးရပါလားဆိုတော့သူများရိုက်တဲ့ဗီဒီယိုလေးပြန်အဲ့လိုအရင်ဒီဗီဒီယိုယူထားတဲ့ record ယူထားတဲ့ဟာရမှာပြန်တွေ့ရပါဘော။အော်သူတော်အားပေးရှာရပါဘော။နောက်ဆိုပြရတယ်အချိန်ကအရင်တက်နေရလေသူကအောက်ကနေပြီးအချိန်ကတက်နေတော့ကိုယ်ဒီလိုဆွဲလိုက်ဒီလိုတွန်းလိုက်နဲ့ဆိုတော့အဲဘေးနာကြီးအဲ့တော့တွန်းလိုက်တော့ဒီနှစ်လဲအဲ့လိုသူ့အဲ့လိုဘယ်လိုအားပေးမလဲဆိုတော့စောင့်ကြည့်ရမယ်။ရုံးလည်းပြီးမှမင်းကအော်သူတော်အားပေးရှာပဲလို့စင်မပေါ်ဘူးတော့နည်းနည်းနှစ်ယောက်ဆိုကြည့်မလား။စင်မလား။ခေါ်တော့ပါကိုရဲ့ကိုပေါင်ကိုလန်ထောင်းဆိုဖြစ်မယ်။ဟောသူကအဲဖြစ်နေတယ်။ဆိုလို့မရဘူးမှာတော့သူကအောက်မှာကဲကဲပဲစီ။အရင်က live နဲ့ဟိုဟာပေါ့အနုပညာနဲ့ဟိုဟာလက်တွေနဲ့အလုံးနဲ့တော့ဟိုဟာဖြစ်တာပါနော်။အချစ်ရေးနဲ့ဆိုရတဲ့ရှင်းနဲ့ကွာဟမှုရှိရဆိုတော့ဟောပါအရင်ကရှင်းရတဲ့အသေးကွဲပြဿနာတွေတော့ဆိုပြီးရအောင်။လက်မှတ်ကတော့အများကြီးတော့မကြံတော့ဘူးပေါ့နော်။ဥမာမြန်မြန်ရမှာပေါ့။ဟိုပါပေါ့အဓိကတော့ဟိုပါပေါ့ကျွန်တော် zone A နဲ့ zone B တတ်မှတ်ထားရပေါ့နော်။ zone A ကတော့9000ပေါ့တယောက်ကဝင်ချင်း
ပြီးတော့6ယောက်ဆိုတော့တဝိုင်းရမှာပေါ့နော် table တစ်ခုရမယ်ဇွန်ဘီကတော့3000ခွဲပါဟုတ်ဒီ interview ကိုပဲကြည့်ပြီးတော့ပေါ့နော်အားပေးကြတဲ့ပရိသတ်တွေရောအယုံရဲ့ပွဲလေးမှာလာရောက်ပြီးအားပေးကြတဲ့ပရိသတ်တွေရောအားလုံးကျေးဇူးများကြီးတင်ပါတယ်လို့အားလုံးရဲ့အားပေးမှုကြောင့်အယုံဒီလိုပွဲမျိုးတွေလည်းစီစဉ်နိုင်တာပါအဲဒီလိုနေရာမှာလူသချင်းတွေအများကြီးဖြောပြေးခွင့်ရတာပါအဲ့တော့အားလုံးကျေးဇူးများကြီးတင်ပါတယ်ဒီနေ့လာပြီးရဲ့အယုံရဲ့ချဲ့ရဲ့ media မောင်မိုင်းအားလုံးလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ရှေ့မှာလည်းရေဘေးနဲ့ပတ်သက်တဲ့ interview တွေဖြေထားပါတယ်ဒီအကိုတွေရှိလို့လည်းယုံတို့ဒီနောက်ကနေပြီးတော့တို့လူငွေလှူတဲ့လူရှင်တွေရပါတော့အဲ့လူဘယ်လိုရမလဲအလှငွေလေးတွေကိုတေချာလက်သေးကိုထည့်ပြီးတော့လှူပေးနိုင်တာဖြစ်တဲ့အတွက်တကယ်မြေမြေမှာကုညီပေးနေတဲ့အကိုတွေလည်းကျေးဇူးများကြီးတင်ပါတယ်လို့အားလုံးကူစားဟုတ်ပြောချင်ပါတယ်ရှင်